ကျူဘာသင်းကိုနိုင်ယူပြီးကမ္ဘာဖလားမှာရှုံးထွက်ဆင်းကိုတက်လှမ်းနိုင်ခဲ့တဲ့ထိုင်းသင်းချောင်းကိုတင်ဆက်ပေးကြပါမယ်။ဥဘက်ကစ္စတန်နိုင်ငံကနေအင်ရှင်ပြစ်လက်ခံကျင်းပနေတဲ့2024ဖူဆယ်ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့ထိုင်းသင်းဟာအခုလ18ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့အောက်ဆုဒုတိယပွဲစဉ်မှာတော့ကျူဘာသင်းကိုဂိုးပြတ်အနိုင်ရရှိခဲ့တာကြောင့်ဆော့ဆော့စီစီရှုံးထွက်ဆင်းကိုတက်လှမ်းနိုင်ခဲ့ပြီဖြစ်ပါတယ်။2024ဖူဆယ်ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်နေတဲ့အာဆီယံဒေသတွေအသင်းတစ်သင်းဖြစ်တဲ့ထိုင်းသင်းတို့ကတော့ခုနကကြံပြဝင်ရောက်ရှင်ပြိုင်권ရရှိထားတဲ့ကမ္ဘာအဆင့်ပြိုင်ပွဲတစ်ပွဲဖြစ်လာခဲ့ပါတယ်။စပိန်နိုင်ငံသားနီးပြမီဂယ်ရီကာဒိုကင်တွယ်နေတဲ့ထိုင်းဖူဆယ်အသင်းဟာပြီးခဲ့တဲ့ဖူဆယ်အာရှဖလားပြိုင်ပွဲတုန်းကဘောလုံးပွဲအဆင့်တက်လှမ်းနိုင်ခဲ့တာကြောင့်လက်ရှိချိန်မှာဥဘက်ကစ္စတန်နိုင်ငံမှာကျင်းပနေတဲ့2024ဖူဆယ်ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်권ရရှိခဲ့တာဖြစ်ပါတယ်။ဥဘက်ကစ္စတန်နိုင်ငံကနေလက်ရှိကျင်းပနေတဲ့2024ဖူဆယ်ကမ္ဘာဖလားပြိုင်ပွဲမှာတော့ထိုင်းသင်းဟာဘရာဇီးအသင်းကျူဘာအသင်းခရိုအေးရှားအသင်းတွေနဲ့အောက်စုဘီမှာကြာရောက်နေလဲရှိပြီးတော့အားလုံးကတော့ထိုင်းသင်းအနေနဲ့အောက်စုစစ်နဲ့တာကျင်းနေခဲ့ရမယ်လို့သုံးသပ်ကြပါမယ်။အောက်စုအဖွဲ့ပွဲစဉ်မှာခရိုအေးရှားအသင်းကိုအနိုင်ရရှိအောင်ဆွမ်းဆောင်နိုင်ခဲ့တာကြောင့်ပရိသတ်တွေရဲ့စိတ်ဝင်စားမှုကိုရရှိလာခဲ့ပါတယ်။ဒါအပြင်ထိုင်းသင်းဟာစတင်ဘာလ18ရက်နေ့ကအောက်စုဒုတိယပွဲစဉ်ဖြစ်ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာတော့သူတို့ရဲ့ကမ္ဘာအဆင့်ခြေစွမ်းကိုပြသနိုင်ခဲ့ပြီးကျူဘာအသင်းကိုအနိုင်ဂိုးတွေသွင်းယူနိုင်ခဲ့တာကြောင့်ပွဲပြီးဆုံးချိန်မှာတော့ထိုင်းသင်းကကျူဘာသင်းကို19-5ဆိုတဲ့ရလနဲ့အနိုင်ရရှိခဲ့ပါတယ်။လက်ရှိကျင်းပနေတဲ့2024ဖူဆယ်ကမ္ဘာဖလားပြိုင်ပွဲရဲ့အောက်စုဘီအောက်စုပွဲစဉ်2ပွဲရှင်ပြိုင်ကစားပြီးချိန်မှာတော့ဘရာဇီးနဲ့ထိုင်းသင်းတို့ဟာ2ပွဲကစား2ပွဲနိုင်ရမှတ်6မှတ်စီရရှိထားတာကြောင့်ဖူဆယ်ကမ္ဘာဖလားပြိုင်ပွဲမှာဆော့ဆော့စီစီရှုံးထွက်အဆင့်ကိုတက်လှမ်းနိုင်ခဲ့ပြီးဖြစ်တဲ့ထိုင်းသင်းဟာလာမယ့်စက်တင်ဘာလ20ရက်နေ့မှာတော့အောက်စုနောက်ဆုံးပွဲစဉ်ဖြစ်ဘရာဇီးသင်းနဲ့ရှင်ပြိုင်ကစားတော့ရမှာဖြစ်ပြီးဘရာဇီးသင်းကိုအနိုင်ရရှိခဲ့ရင်အောက်စုပထမနေရာကနေရှုံးထွက်ဆင်ကိုတက်လှမ်းနိုင်မှာဖြစ်ပြီးတော့ရှုံးနေခဲ့မယ်ဆိုရင်တော့အောက်စုဒုတိယနေရာကနေရှုံးထွက်ဆင်ကိုတက်လှမ်းနိုင်မှာဖြစ်ပါတယ်